မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြည်လဲကြိုးဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့တပိတ်ချင်းမြို့နယ်တွင်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်ပြည်သူတအုပ်ဒဏ်ရာရပြီးကျေးရွာ9ရွာမှပြည်သူ2000ကျော်ထွက်ပြေးတိမ်းရှောင်နေရတဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းတပိတ်ချင်းမြို့နယ်ကြာညက်တိုက်နယ်တွင်အကြမ်းဖက်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာပြည်သူတအုပ်ထိခိုက်ဒဏ်ရာရရှိပြီးကျေးရွာ9ရွာမှပြည်သူ2000ကျော်ထွက်ပြေးတိမ်းရှောင်နေရကြောင်းတပိတ်ချင်းမြို့နယ်ပါကာဖားမှတာဝန်ရှိသူတအုပ်ကပြောကြားပါတယ်ဧပြီလ26ရက်နေ့တပိတ်ချင်းမြို့နယ်ကြာညက်ကျေးရွာမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကကိုပင်ကျေးရွာအတွင်းလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာကျေးရွာနေပြည်သူများထွက်ပြေးတိမ်းရှောင်ခဲ့ရပြီးထို့သို့ထွက်ပြေးနေစဉ်အကြမ်းဖက်စစ်တပ်ကပစ်ခတ်တဲ့လက်နက်ကြီးကြီးစားထိမှန်ကပြည်သူတအုပ်မစိုးရိမ်ရဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။ကိုပင်ရွာလေးကိုလက်နက်ကြီးတွေကျလာလို့ထွက်ပြေးနေကြရတာပြည်သူတွေတအုပ်ကတော့ပြည်ရင်လွှာရင်နဲ့လက်နက်ကြီးထိမှန်လို့ဒဏ်ရာရတယ်အခုတော့မစိုးရိမ်ရတော့ပါဘူးကိုပင်ရွာနဲ့အနီးနားမှာရှိတဲ့ကျေးရွာ9ရွာကပြည်သူတွေလည်းထွက်ပြေးနေကြရတယ်စစ်ကြောင်းကလည်းနှီးနေတော့တိုက်ပွဲဖြစ်လာမှစိုးရိမ်ပြီးပြေးကြတာစပစ်တာက AB25 ရဲ့နေကလေးကပြစ်တာတိုက်ပွဲလည်းမရှိသေးဘူးဟုတပိတ်ချင်းမြို့နယ်ပါကာဖားမှတာဝန်ရှိသူတဦးကပြောကြားပါတယ်အကြမ်းဖက်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ကျေးရွာများမှာကိုပင်ကျေးရွာ၊လက်ပံကုန်းကျေးရွာ၊စေစင်ကုန်းကျေးရွာ၊မင်းကုန်းကျေးရွာ၊ပရိဖြူကျေးရွာတို့ဖြစ်ပြီးအိမ်အောင်စု800ကျော်လူဦးရေ2000ကျော်ရှိကြောင်းသိရှိရပါတယ်။စစ်တပ်ကလက်နက်ကြီးပစ်ခတ်နေတာက25ရက်ကနေ28ရက်နေ့လောက်ထိတရက်ကို2ကြိမ်ထက်မနည်းပစ်ခတ်နေတာအခုတော့ငြိမ်းနေတဲ့စစ်ပေးရှောင်တွေကအရင်ကတည်းကရှောင်နေရတဲ့ပြည်သူတွေလည်းရှိတော့စားနပ်ရိက္ခာစေဝါမလုံလောက်မှုတွေနဲ့ကြုံတွေ့နေရပါတယ်။အဲဒါအတွက်ဝိုင်းဝန်းကူညီပေးဖို့မြစ်တာရက်ခံကြပါတယ်ဟုတပိတ်ချင်းမျိုးနဲ့ကဖာမတာဝန်ရှိသူတဦးကပြောကြားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်မှုထမ်းဥပဒေဖြင့်လူသေးစုဆောင်နေသောအုပ်ချုပ်ရေးမှူးနှင့်ယာယီမှုများကိုတိုက်ခိုက်သွားမည်ဟုမော်ဘီ PD ရဲ့ကြေညာတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းမော်ဘီမြို့နယ်မြောင်းတကာစံပြကျေးရွာမှာစစ်မှုထမ်းရဲ့ကင်းလုခွင့်ပေးမည်ဟုဆိုကာလူငယ်တဦးလျင်ငွေကျပ်1000တုံးကျေးရွာအုပ်ချုပ်ရေးဖွဲ့ကကောက်ခံနေကြောင်းဒေသနေပြည်သူများကပြောကြားပါတယ်ဧပြီလ29ရက်မှစတင်ကမော်ဘီမြို့နယ်မြောင်းတကာစံပြရွာမှာယာယီမှုနဲ့စေယီမှုများကစစ်မှုထမ်းရဲ့ကင်းလုခွင့်ပေးမည်ဟုဆိုကာတအိမ်ကိုငွေကျပ်1000တုံးအတင်းအဓမ္မလိုက်လံကောက်ခံနေကြောင်းသိရပါတယ်အဆိုပါမြောင်းတကာရွာဟာအင်ဂျင်ထောင်ကျော်ရှိတဲ့စံပြကျေးရွာဖြစ်ပြီးစစ်မှုထမ်းရဲ့လူငယ်များရှိတဲ့နေအိမ်များကိုအဓိကထားကောက်ခံနေပြီးကျန်နေအိမ်များကိုစစ်မှုထမ်းရွေးချယ်ခံရသည့်နေအိမ်များကိုထောက်ပံ့ရဟုဆိုကာပြောဆိုကောက်ခံနေကြောင်းသိရှိရပါတယ်အုပ်ချုပ်ရေးမှူးအဖွဲ့ကစစ်မှုထမ်းမဲ့သူကိုရှာထားတယ်လို့ပြောတယ်သူတို့ပဲပေါင်းစားတာလားမသိပါဘူးစစ်မှုထမ်းရမယ့်အရွယ်ရှိပြီးပတ်စံမထည့်ရင်ကင်းလုခွင့်မရှိဘူးထဲတဲ့သူတော့လောလောဆယ်ကင်းလုခွင့်ရှိတယ်လို့ပြောတယ်စစ်မှုထမ်းရမယ့်အရွယ်ရှိတဲ့အိမ်တိုင်းကိုပတ်စံလိုက်ကောက်နေတာတယောက်ကို1000-2000ထည့်ရတယ်တယောက်ကို1000နှုန်းနဲ့ကောက်နေတာဟုဒေသနေပြည်သူတဦးကပြောဆိုပါတယ်ထိုအချိန်မှာမော်ဘီမြို့နယ်အတွင်းစစ်မှုထမ်းဥပဒေဖြင့်လူသေးစုဆောင်နေသောအုပ်ချုပ်ရေးမှူးနှင့်ယာယီမှုများ၏အမည်စင်များကိုမော်ဘီ PDF ကမေလ10ရက်နေ့မှာထုတ်ပြန်လိုက်ပြီးပြင်းထန်စွာအပြစ်ပေးမည်ဖြစ်ကြောင်းကြေညာချက်မှာဖော်ပြထားပါသည်။မော်ဘီမြို့နယ်အတွင်းအကြမ်းဖက်စစ်တပ်အတွက်စစ်သားစုဆောင်ပေးနေတဲ့မြို့နယ်အုပ်ချုပ်ရေးမှူးရက်ွက်ကျေးရွာအုပ်ချုပ်ရေးမှူးယာယီမှုဆေးမှုနှင့်အပေါင်းပါများကိုတတိပေးမှုမဟုတ်ဘဲလက်တွေ့တိုက်ခိုက်မှုများပြုလုပ်မည်ဖြစ်ကြောင်းသိရပါသည်။အဆိုပါအမည်စင်းမှာပါဝင်တဲ့အကြမ်းဖက်စစ်ကောင်စီလက်ပါစီများနဲ့ပြည်သူများနှီးကပ်စွာနှီးထိုင်ခြင်းများမပြုလုပ်ရနဲ့ပြစ်ခတ်တိုက်ခိုက်မှုများဖြစ်ပွားခဲ့ပါကပြည်သူများဝိုင်းဝန်းကူညီကြရဲ့မော်ဘီ PDF ကအတိအပေးထုတ်ပြန်ထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စင်ဖြူကျွန်းနဲ့ဆလင်းမှာအုပ်ကြီးများနှုတ်ထွက်ခဲ့တော့လဲစစ်ကောင်စီကလက်ခံခြင်းမရှိ၍ဆက်လုပ်နေရတဲ့သတင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်းစင်ဖြူကျွန်းနဲ့ဆလင်းမြို့နယ်မှာစစ်ကောင်စီကအုပ်ချုပ်ရေးမှူး6ဦးထပ်မင်းနှုတ်ထွက်ခဲ့တော့လဲစစ်ကောင်စီကလက်ခံခြင်းမရှိ၍ဆက်လက်လုပ်ကိုင်နေရကြောင်းဒေသခံများကပြောပါရယ်ဧပြီလ19ရက်ကမကွေးမြို့ဆလင်းမြို့နယ်စင်ဖြူကျွန်းမြို့ရှိအမှတ်1ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးကျော်ကျော်စင်အမှတ်2ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးနေလင်းအမှတ်3ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးကျော်ကျော်ခိုင်နဲ့စုံကုန်းကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးမျိုးမြင့်ဆိုတို့တရက်ထဲနှုတ်ထွက်ခဲ့ပါရယ်အလားတူ AB22 ရက်မှာလဲစနေမျိုးနဲ့တမြင်ကင်းကျေးရွာနဲ့ပန်းတော်ကျေးရွာအုပ်ချုပ်ရေးမှူးများလဲတောင်ပေါ်မှနှုတ်ထွက်ကြောင်းမျိုးနဲ့အထွေထွေအုပ်ချုပ်ရေးမှူးထံစတင်ထားတယ်လို့ဒေသခံများကပြောပါရယ်။သို့သောအဆိုပါနှုတ်ထွက်မှုများကိုစစ်ကောင်စီကလက်ခံခြင်းမရှိ၍အဆိုပါအုပ်ကြီးများဆက်လက်တာဝန်ယူနေရတယ်လို့ဒေသခံများကပြောပါရယ်။စစ်ကောင်စီကသူတို့ကိုနှုတ်ထွက်ခွင့်မပေးဘူးမပေးတော့ကြောင့်သူတို့ပြန်ပြီးတော့ဆက်လုပ်နေရတယ်။ငကိုကလေးကလည်းဟန်ပြအနေနဲ့တင်းတဲ့သဘောပါပါရယ်။ကြောက်လို့မို့ပေါ့ဒီဘက်ကကိုကလေးတွေကလည်းချင်းချောက်ထားတာတွေတတိပေးထားတာတွေရှိကောင်းရှိမှာပေါ့အဲ့ဒါတွေချောက်မှာဟုစင်ဖြူကျွန်းဒေသခံတဦးကရှင်းပြပါဗျ။အေဗီလာအတွင်းစလင်းမြို့နယ်ရှိရက်ကြီးအုပ်ကြီးများအပြိုင်ဆိုင်နှုတ်ထွက်စာတင်ကြပြီးတချို့အုပ်ကြီးများဆိုလျင်နှုတ်ထွက်ပြီးကြောင်းကိုရွာသူရွာသားများသိရှိစေရန်ခြေရောက်တင်လော့စပီကာနှင့်ပါအတိပေးအော်ဟေခဲ့ကြကြောင်းသိရပါဗျ။အေဗီလာအတွင်းကစလင်းနဲ့စင်ဖြူကျွန်းမြို့နယ်များရှိခြေရွာများမှာအုပ်ချုပ်ရေးမှူးများဇက်တိုက်အသက်ခံခဲ့ရပါဗျ။
ထို့အပြင်စင်ပြူကျုံမြို့နယ်မနီမဝေရှိလင်းစင်ရဲစခန်းတညောင်ရဲစခန်းနှင့်စိတ်ပြူမြို့နယ်ရှိအမတ်၂၁ကာကွယ်ပစ္စည်းစက်ရုံများကိုပြည်ထောင်စုများကဝင်ရောက်တိုက်ခိုက်မှုများရှိခဲ့ကြောင်းထို့ကြောင့်အုပ်ကြီးများလည်းစိုးရိမ်လာ၍နှုတ်ထွက်စာတင်ခဲ့ခြင်းဖြစ်နိုင်ကြောင်းဒေသခံများ၏ပြောကြားချက်အရသိရှိရပါသည်။ ဆလတ်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ဘူဒီရောင်မှာစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်လို့ဒေသခံတအူးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘူဒီရောင်မြို့နယ်အတွင်းမှာစစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ပြီးဒေသခံအမျိုးသမီးတအူးသေဆုံးသွားခဲ့ရတယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်။အေဗီလာ30ရက်နေ့နေ့လယ်တနာရီဝန်းကျင်လောက်မှာဘူဒီရောင်အခ
ကျွန်တော်တို့ကတော့ဒီနေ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 ့ကတ
ရခိုင်ပြည်တွင်းမှာအေမီလာတရက်ကနေ30ရက်အထိစစ်ကောင်စီကလေကြောင်းတိုက်ခိုက်တာလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တာကြောင့်အရတားပြည်သူတိတ်ဆုံးမှုစက်ခွန်နှစ်ဦးရှိပြီးတန်ရာရရှိသူ84ရှိခဲ့တယ်လို့သတင်းဌာနရဲ့စီးရင်းနေအကြသိရပါတယ်။ရခိုင်တချို့ပြန်တိုက်ပွဲစတင်ခဲ့တဲ့2024ခုနှစ်နိုဝင်ဘာ17ရက်ကနေ2024လေးခုနှစ်မလ တရားခုနှစ်ဆက်ကိုရှိပြီးတရားရရှိသူ460ချောက်ထိရှိခဲ့တယ်လို့ယူအန်အေအေရဲ့လူသားချင်းစာနာထောက်ထားရေးနှင့်ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးရောအက်ဒီစီအိုရဲ့ထုတ်ပြန်ချက်စီးရင်နေအကြသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ကြောက်ကြီးမျိုးမှာစစ်ကောင်စီတပ်သား600ကျော်ရောက်ရှိပြီးတပ်မဟာ500ကိုစစ်ကြောင်းထိုးဖို့ရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင
ကျန်းနေတဲ့တက်စကန်များလက်လို့မဆုံးရှုံးရအောင်စစ်ကောင်စီကလည်းလင်းရင်ဖြင့်ဘုံကျဲတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်ဖာပေါ်မှာကျန်းနေတဲ့စစ်ကောင်စီတက်စကန်တွေကိုလည်းKNLA နဲ့တက်စကန်များလက်လို့မဆုံးရှုံးရအောင်စစ်ကောင်စီကလည်းလင်းရင်ဖြင့်ဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်နေတာရှိပါတယ်လက်လို့ဆုံးရှုံးခဲ့ရတဲ့တက်စကန်တွေမှာကျန်ခဲ့တဲ့အတုံးဆောင်ပစ္စည်းတွေကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့တွေဆက်ပြီးအတုံးပြုလို့မရအောင်လဲစစ်ကောင်စီကလင်းရင်ဖြင့်လာရောက်ပစ်ခတ်ခဲ့တာရှိပါတယ်ဖာပုံအခြေစိုက်စစ်ကောင်စီတရင်တပ်ဖွဲ့များဟာတရင်ဆက်ကို346တိရာ